ติหายุสิริกะจังทุกขติสสาชูดาเวทุกขติสสาโหติมะกิสะไปกุฌานาตอเบหาโหติมะอาตอเตยกุณณีทีโลอีกันทุกขังติปฌานาติปาลีอ่ะทีโลโซดาทุกขติสสาสยุกฮะอีหายุกอีหายุกก็แลอุปาทานเนี่ยตะกว่าဖြစ်တယ်ยุกอุปาทานมาပါတော့ยุกยุกควဲอุปาทานဆိုတာကတော့ဒိဋ္ဌိတော့တဏှာတော့ပါတယ်ยุกသမဟာဝေဒန်ยุกမဖြစ်ဘူးလှုပ်ရင်ยุกဖြစ်ပြီးတော့ဒီဘုံလုံးကိုยุกလို့မှာอีหายุกသောဇံอีหายุกឧបាទានបាទេយោឧបាទានបាទេយោឧបាទានមិនបាទេយោឧបាទានមិនបាទេយោឧបាទានបាទេយោកលោកីយោឧបាទានបាទេយោកលោកីយោបរិសាទមុបាយោបរិសាទមុបាយោសេយោសេយោហួរកអនុបាទានណយោឧបាទានយោអើលោកខ្វែទីវៈយោទីវៈយោអោឧទុយោទេបងအဲ့ဒါလည်းယုတ်တယ်ယုတ်ကိုဝေဝေပါနံခွဲရတယ်အောက်ဆီဂျင်ကလည်းယုတ်ခေါ်စမ်းအောက်ဆီဂျင်ကလည်းယုတ်ဟိုက်ဒရိုဂျင်ကလည်းယုတ်ဟိုက်ဒရိုဂျင်ကလည်းယုတ်နှစ်ခုပေါင်းတော့ယုတ်နှစ်ခုပေါင်းတော့ယုတ်နှစ်ခုပေါင်းလည်းယုတ်ပဲရေးပဲဖြစ်တယ်နှစ်ခုပေါင်းရင်ဘာဖြစ်တော့ရေးဖြစ်ပါရေးရလဲဘာတော့ယုတ်ပါပဲအဲယုတ်ကြမှာအဲ့ဒီဟာအတုံးရေကြီးရေနဲ့ရေကြီးဆိုရင်တုံးရေနောက်ဆိုတုံးလို့မရဘူးအဲ့ဒါလို့အဲ့ဒါယုတ်ခွဲနံခွဲယုတ်ကိုဝေဘာနာအမြဲတော်ဘုရားတရားတော်ရမှာဘုဘာကတော့ဝေဘာနဲ့ဟာနေပါတယ်ဝေဘင်ကလည်းဒုက္ခသစ္စာတွေလည်းဝေဘာနာပဲအခုအဲ့ဒါဝေဘာပြလိုက်တာပဲဣတိရူပံကိုဣတိရူပံဤဟာယောဣတိရူပံဤဟာယောဣတိရူပံဟောဣတိရူပံဣတကံရူပံဣတကံရူပံဣတိရူပံဒီဤဓာရူပံဣတိရူပံဒီဤဓာရူပံဣတကံရူပံဣတကံရူပံနာဤတော့ဘင်ယောနာဤတော့ဘင်ယောအဲ့တော့ဒီမှာဝေဘာလိုက်တာဟောမနေ့ကဟိုတနေ့ကသဗ္ဗင်္ဇပနေတံရူပံသဗ္ဗင်္ဇပနေတံရူပံအဟေတုကံအဟေတုကံအပိစီယံအပိစီယံသာတဝံသာတဝံသင်္ကတံသင်္ကတံလောကီယံလောကီယံကာမောဇရံကာမောဇရံအနာရမဏံအနာရမဏံအပါဒပအပါဒပအဲဘယ်နှမျိုးလုံးလက်လက်ချောဘယ်နှမျိုးလုံးသဗ္ဗင်္ဇပနေရူတံရူပံဆိုလိုက်စမ်းသဗ္ဗင်္ဇပနေရူပံအာဟေတုကံအာဟေတုကံသပစ္စယံသပစ္စယံသာတဝံသာတဝံသင်္ကတံသင်္ကတံလောကီယံလောကီယံကာမောဇရံကာမောဇရံအနာရမဏံအနာရမဏံအပါတပအပါတပဘယ်နှမျိုးလုံးဘူးဘူးဘူးတဲ့ဘူးတောင်ဖြစ်သွားပါအဲ့ဒါသူ့နာမည်ရသူ့ကိုဝေဘာနာအဲ့ဒါဥပါကအဲဝေဘာနာယုတ်ကမဝေဘာနာမနေလို့မရဘူး။ဟောမင်းမင်းမျက်ခွက်ကြီးလို့ထော်လို့မရဘူး။နှာခေါင်းကြီး၊နားကြီး၊ဒါစားကြီးလို့ဆိုလို့မရဘူး။အာဟေတုကံအာဟေတုကံလောဘဒေါသမောဟဟိတ်မပါဘူး။ဟိတ်နဲ့မရှင်ဘူး။အဲအာဟေတုကယုတ်ကဟိတ်ဆိုလောဘဟိတ်ဆိုပါတော့လောဘပါโลภะตัวบาโดอกุโตไอ้เนี่ยมันยุคก็เป็นเนี่ยนี่ตรงยุคยุคก็อกุโตโอ้ไอ้หมูกูโอเคล่ะไอ้หนูกวยตัวเนี่ยงาดุเลยอ่ะใส่ซ้อเนี่ยไม่ซ้อล่ะงาถุเลยอ่ะ
งาตัดละยะเนี่ยไม่ซอบุล่ะถูกครับเออบดุว่าถูกอ่ะร้องไอ้กะถูกอ่ะบ่ดอราก็บ่ร้องเอ้ยไอ้กะถูกอ่ะดาบเนี่ยตูอ่ะတော့เล็กก็ไม่รวยอูล่ะเออไอ้เสิทธิ์สะยกตูอ่ะเล็กก็ปาเลยอีดาอีเล็ดลุขึ้นดีอีดาอีเล็ดลุขึ้นดีเล็ดลุเสร็จแล้วงาทุระยะทุระซังทุระยะยกมาป่าไว้เนี่ยไอ้งาทุระยะขึ้นกะล่ะไม่ขึ้นป่าวะบะจี้มาป่าไว้เนี่ยเอองาทุระยะเนี่ยลุตาเนี่ยบรูว่าใส่ตรงงาทุระยะก็เฮ้ဘဇတိကဟလိုက်တာကဘာတော့ဘူးအဲ့ဒါလို့ကွဲရတာဟာဒါဝိပါကဝိပန်းနဲ့ကရှင်းတော့ဘူးရှင်းခုလည်းကိုဝိပန်းထားအဟိတုကအဟိတုကအဟိတုကဒါအဲလောဘမပါဘူးလောဘနဲ့မတင်ဘူးသူကဘဇတ်တာဟာလေဟိုလောဘကြီးကတော့ငါထိုးလိုက်ရဆိုတော့ကိုအာယုံကိုကောင်းလေးပြည့်ကောင်းမာလေးပြည့်ခိုင်းနာမရဘူးတာသမီးဒီဟိုအိမ်ဘော်လေးပြည့်ခိုင်းနာမရဘူးဆိုရင်งาโทรยะโทรไซงครับโทรยะแกตบอจะไข่นายายเนาะตบอจะเปียมีต่อเลยกุมารนี่หอกกะล่ะเอออาเหตุกะมั้ยอาเหตุกะเนี่ยเหตุกะเนี่ยก้วยล่ะก้วยครับอ๋ออาเหตุกะก็တော့อาเหตุกะก็တော့ดูยกซะတော့ดูมาโหๆยกนี่จ้องมาป่าแกยกจ้องอ่ะနိတယတို့အညာမညာနိတယတို့သဟဇာတတို့အဋ္ဌိတို့အာဝိကတတို့ကအဲ့ဒါကယုတ်တယုတ်တစ်ခုတစ်ခုကိုပြီးကိုဖြစ်ရတဲ့ဗဇဟာတဲ့ဆိုဗဇကြီးမပါဘဲနဲ့ဟာလို့ဖြစ်ကလားပါပါဘုရားဗဇကြီးကဘာကြီးတော့ယုတ်ကြီးကဘာယုတ်ကြီးတော့အစမှာပထဝီဘာတော့ဗဇကြီးရဆိုမာလေကင်လို့ရတယ်မဟုတ်လားဟုတ်တပါယုတ်ကြီးမဟုတ်လားဟုတ်ဗဇကြီးနဲ့ပဲဟိုနန်းညာစားကြကျုပ်ကြတယ်မဟုတ်ဘူးလားဟုတ်ပါရတာခံရတယ်မဟုတ်ဘူးလားဟုတ်ပါအဲ့ဒါဂရုစိုက်ပါအဲ့ဒါလောဘတွေဒေါသတွေမဖြစ်ဘူးလားဖြစ်ပါတယ်ဒါပေမဲ့လောဘဒေါသဟောဟုတ်ကလားဒီယုတ်ကဟုတ်ပါဟုတ်ပါအဲ့လိုခွဲတဲ့ခွဲရလားမခွဲပါဘူးမခွဲတော့အိမ်မှာလူတွေရောသမီးရောသားတွေရောကိစ္စတွေကိုညားလိုက်တာကိုမနေဘူးဒီဟာလေးကတော့ရုပ်လို့ဆိုလိုက်တာနဲ့ပြီးသွားတယ်အဲ့ဒါတွေမရှိတော့အဲ့ဒါတွေဘာတွေရောဒုက္ခသစ္စာအဲ့ဒါဘာတွေရောဒုက္ခသစ္စာသစ္စာနဲ့ပြောမယ်ဆိုရင်ဒုက္ခသစ္စာပေါ့ဤဟာရောသောစံရုပ်ကိုကွဲပလားအဲ့ဒါပဇာအာယတုကအာရိတုကအဲအဲ့ရယုတ်ပဲအာရိတုကဆိုရုတ်ပဲဟေတုကဆိုပါတော့ဟိတ်ပါလောဘလောဘဒါဟိတ်ဟိတ်ဟိတ်ဟေတုကဆိုဟိတ်ဟေတုကဆိုပါတော့ဟိတ်ပါဗျာဟိတ်ဆိုမူလအမြက်ခေါ်တယ်ဟေတုသံယုတ်ကနာဓမ္မနာသောဇံဟေတုသံယုတ်ကနာဓမ္မနာသောဇံအဲအဲ့ဒါဟေတုကဒီဟိုဗဇ္ဇဟာတာတည်းမပါဘူးအခုဆိုတာတဲ့မှာဟုတ်ကဲ့လားအဲဆိုတာတဲ့ကတော့ကုတုပေါ့ဟိုကတော့ငါထိုးရရဆိုတာကအကုတုဟိဒီဟာကကုတုဟိဟုတ်ကဲ့လားအဲ့ဒီမှာဗဇ္ဇဟာတယ်ဆိုရုပ်မပါဘူးရုပ်ကဘာတော့အဟေတုကအဲဟေတုကကွဲပါလားကွဲပါဘူးပြာဣတိရူပံဣတိရူပံဣတံရူပံဣတံရူပံအဲဣတကံရူပံဣတကံရူပံနဣတောပင်ရောနဣတောပင်ရောအဲ့ဒါမှပုံပွားတယ်ဣတိရူပံဣတိရူပံဟိုဒီကဣတံရူပံလို့ခေါ်တာဣတံဤလှုပ်ခြင်းဒီပေါ့မဟာဗုဒ္ဓီပေါ့ဥပါဒာယုတ်ဒီဟာဥပါဒာယုတ်ဒီမဇာအဲအတန်ထွက်လာတယ်ငါလို့မထွက်ဘူးလားဗဇ္ဇဟာရကဘာယုတ်တော့မဟာဘုတ်အတန်ထွက်တာကဘာယုတ်တော့ဥပါဒာယုတ်အဲအဲ့လိုထွက်ခေါ်ရတယ်ဟ
အခါပဲနဲ့ကဲကဲစားတယ်ပြန်ဘယ်နဲ့လို့ခွဲရဲဒီဓမ္မ ानु ဘသနာကအဲ့လိုပါလေခွဲရဲအာယတုကံအာယတုကံသပစ္စယံသပစ္စယံသပစ္စယံဆိုတာအကြောင်းနဲ့တူတာဖြစ်တယ်။သပစ္စယံသောဇံသပစ္စယံအကြောင်းနဲ့တူတာဖြစ်တယ်။အာဟိတုကံအာဟိတုကံအိတ်မကျင်ဘူးအိတ်မကျင်ဘူးအဲအဲ့ဒါသပစ္အဲ့လိုအဲ့လိုအလဲမြန်မာလိုလည်းသိပဲအဲ့ဒါဣဒံရူပံကိုပြောနေတာမဟာဘုတ်မဟာဥပါဒာယုတ်ဥပါဒာယုတ်နှစ်ခုပဲနှစ်ခုပဲရတယ်ယုတ်ကဥပါဒာယုတ်ကြမှာဟိုမှာ28ဆိုတော့ဘယ်လောက်တော့အဲ24 4ပါတော့မဟာဘုရားကျွမ်းကြံတာဘယ်လောက်တော့24ဥပါဒာယုတ်24ပါအဲ့ဒါလည်းရေးထားမရေရင်ငါလို့ပဲဆွဲဣဒံရူပံလို့ဆိုလို့မရဘူးသာပစ္စယံသာပစ္စယံသာတဝံသာတဝံအဲ့ဒါအာသောတရားနဲ့တူပါဖြစ်တယ်အဲ့ဒီယုတ်ကအဲ့ဒီယုတ်ကအာသောတရားနဲ့တူပါဖြစ်တယ်သောဇံအာသောတရားနဲ့တူပါဖြစ်တယ်တကွာဖြစ်တယ်လို့ဆိုတာအာသောတရားမဟုတ်ဘူးရိပ်မိလားတကွာဖြစ်တယ်လားဆိုတယ်သောဇံသာဖြစ်တယ်လားဆိုတယ်အာသောတရားမဟုတ်ဘူးအဲ့လိုခွဲပေးကမာကြီးတော့ရိပ်မိလားပွဲရလားအဘောဒီကာကြီးတွေရောဂရုစိုက်အဲ့ဒါဂရုစိုက်သာတဝင်သာတဝင်အဲ့ဒါယုတ်ယုတ်အာတော်တရားမဟုတ်ဘူးသောဇံအာတော်တရားမဟုတ်ဘူးအာတော်တရားနဲ့တကွာဖြစ်တယ်သောဇံအာတော်တရားနဲ့တကွာဖြစ်တယ်အဲဒီကာကြီးမာကြီးတော့ကာမတဝါဖြစ်ပါတော့ဟုတ်ကဲ့လားလောဘတတိမောဟကဘာတော့အတ္တဝါဒပဲ။ကဲပြန်လှုပ်တဲ့ယုတ်ကြီးတွေဘာကြီးတွေအကြီးတွေကဘာတွေတော့အာတောတရားနဲ့တကွာဖြစ်တဲ့သောဇံအာတောတရားနဲ့တကွာဖြစ်တဲ့ယုတ်ယုတ်ယုတ်ကဲဒကမာကြီးတော့ဟုတ်သေးလားဟုတ်ပါဘူးခင်ဗျာဒကကြီးရောဟုတ်သေးလားဟုတ်ပါဘူးခင်ဗျာဒါပဲနဲ့ဒကကြီးလို့ဆိုရင်ဘာတော့အာတဝါတကွာကြီးတကွာကြီးတော့ဆိုရင်ဘာတော့အာတဝါလှုပ်တာကတည်းကဖက်တာတွေကဘာတွေတော့အာတောတရားနဲ့တကွာဖြစ်တဲ့ယုံအဲအဲ့လိုကွဲရတယ်အဲ့လိုကွဲတော့မှမဖက်ရှင်တော့မလှုပ်ရှင်တော့အဲ့လိုမသိရင်လှုပ်ရှင်မဟုတ်ဘူးလားသာတဝင်ခေါ်စမ်းသာတဝင်သာတဝင်ဆိုတာဘာဆိုတာတော့သာတဝင်တကွာဖြစ်တဲ့ယုံအဲအဲ့ဒါကိုပြောတာအဲကိစ္စပဲကိုဇာနာတော့ပတ်တာတော့အာတောခံဝရာမိဘယ်လိုသိလို့ရှိလို့ရှင်အာတောတရားကုန်နေသည်သောဇံမင်းတို့သိလို့ရှိရင်အာတောတရားကုန်နေသည်ကိစ္စပဲခွေကိစ္စပဲခွေဇာနာတော့ပတ်တာတော့ဇာနာတော့ပတ်တာတော့အာတောခံဝရာမိအာတောခံဝရာမိထိုလိုက်တံကိစ္စပဲခွေဇာနာတော့ပတ်တာတော့အာတောခံဝရာမိဟုတ်ပါဆိုကြရဆိုထိုလိုက်တံပိဋကတိသာသနာ့ဘုရားတော်ဘာသာရေးတယ်အာရုခေယဝရာမိဘာသာရေးတယ်ဘောကမြန်မာလိုအနေပေးတာဒီဟာကပါဠိလိုဟုတ်ကဲ့လားအဲ့ဒါလို့အဲ့ဒါအာတော်တရားလည်းဘာဖြစ်တဲ့ရုပ်မသိဘလားသိပါပါဘုရားအာတော်တရားလည်းသိဘလားသိပါပါဘုရားအဲ့ဒါဘာတစ္ဆာတော့ဒုက္ခတစ္ဆာပါဘုရားအာလောဘကဘာတစ္ဆာတော့ဒုက္ခတစ္ဆာပါဘုရားပြန်နဲ့ဘယ်နှပါးကဘာတစ္ဆာတော့ဒုက္ခတစ္ဆာပါဘုရားအာလောဘနဲ့ဒိဋ္ဌိမောဟလေးလောဘကတမှုတရားတစ္ဆာလေမောဟနဲ့ဒိဋ္ဌိကဒုက္ခတစ္ဆာပါဘုရားအဲခုနကဥပါဒာယုတ်နဲ့မဟာဘုကသူလည်းဒုက္ခတစ္ဆာဒါကမာကြီးတော့အဲ့လိုမသိဘူးသိတယ်လားငါသူတို့ပဲသိတာပဲမလို့သိတော့ငါသူတို့ပဲသိတာအဲ့ဒါဘာတဲ့ဦး
အာတော်တရားအဲ့ဒါပါတော့အာတော်တရားအဲ့ဒါကုန်ရင်အဲ့လိုတိမပွဲတိမတိဗလားတိဗလားထုံတိပါဘုရားမတိဘဲနဲ့လည်းတိတယ်မဆိုနဲ့သာတဝင်အရင်အဲ့ဒါအရင်လေးရပိသာအာရတုတံအာရတုတံသာတဝင်သာတဝင်သင်္ကတံသင်္ကတံအကုန်တိဖို့မဟုတ်ပါဘူးအကုန်တိတယ်ဆိုတာဒီဓမ္မဂတိကလို့သာတို့တတ်တဲ့လူတွေကတော့သိမှာပေါ့ဒါမင်းကကိုကအာတော်တရားကုံမှုလေးပဲသိဖို့ခေါ်တာမဟုတ်ဘူးလားမှန်ပါဘူးအာတော်တရားသိပါလားသိပါပြီဘယ်ဟာတော့သောဘာပြည့်စုံသောအဲ့ဒါဘာပြည့်စုံတဲ့ဆုံးအာလူလူပြည့်စုံတဲ့သောဘာတ္တိမောဟသောဘာတော့အာတော်တရားပါပါအာကုတ္တစေစိတ်ကဘာတဲ့တော့အာတော်တရားအာကုတ္တစေစိတ်ဘာတရားတော့အာတော်တရားပါပါအာတော်တရားဆိုအဓိပ္ပာယ်ဖွင့်ပါအောင်ဘောပေါမှာဘောပေါမှာဘောပေါမှာဘာသာ၆ပါးမှာသဘောဝတ္တိတိညောသိတကဲ့သောဖြစ်တတ်သောဖြစ်တတ်သောအဲ့သဘောတရားအဲ့ဒါလည်းမှတ်တာဟုတ်တော့မဟုတ်ရင်အာတော်တရားလည်းမသိဘူးအာတော်ဆိုတာဘယ်လိုမှန်းလဲသိလားအာတော်ဆိုတာဘယ်လိုဖြစ်တုံးမျက်စိကမြင်လိုက်ရင်ဘာတွေမြင်တော့လူတွေကိုအဲမျက်စိကမြင်လူတွေမြင်မျက်စိကမြင်လူတွေမြင်အစဉ်အာတဝောအစဉ်အာတဝောအာတောတရားဖြစ်တာဗောလူတွေမိမတွေရောက်ကြတဲ့ငါသားငါသမီးတွေပတ်ဆံနေတွေ့တယ်ငွေတယ်သင်္ကေတမျက်စိကမြင်တာဟုတ်ကလားအစဉ်နဲ့မြင်တယ်မျက်စိကဘာမြင်တော့အဲဒီအစဉ်မြင်ဒိဋ္ဌိအစဉ်မမြင်မဲ့ဆိုရင်အာတဝောအခင်းမမြင်ဘူးဆိုရင်ဘာရောအခင်းမြင်လို့ရှိရင်ဒိဋ္ဌာအခင်းမြင်လို့ရှိရင်ဘာရောအဲမင်းတို့ရောက်ကြတယ်သမီးသားတွေပတ်ဆံနေမြင်ဘာရောဘာသွားငါမြင်ငါလျာပဲနှစ်ကွက်40 60 80ဘလောက်တန်နေဘာရဲ့ညာရဲ့မပြစ်ဘူးလားပြစ်ပါရှင်းချက်ကတော့ဘာကြီးတွေတော့မြင်ကြီးတွေပဲမဟုတ်လားရုပ်တွေမဟုတ်လားအာရတုကံအာရတုကံသပိစီယံသပိစီယံအဲသပိစီယံကိုသိပလားသိပါဘူးကျောင်းနေတော့အဲအကြောင်းကဘာအကြောင်းတော့ယုတ်ယုတ်ကဘာအကြောင်းတော့အဲဒါကြောင့်လည်းယုတ်ဖြစ်တယ်အဝိဒ္ဒါတဏှာဥပါဒံကြောင့်လည်းယုတ်ဖြစ်တယ်ဟုတ်ကလားကံကြောင့်လည်းဖြစ်ရတယ်အာဟာရကြောင့်လည်းရုပ်ဖြစ်တယ်စိတ်ကြောင့်လည်းအဲအဲ့ဒါရုပ်ရဲ့အကြောင်းရုပ်ပြောနေရင်ရုပ်လို့သိနော်အာတဝောဆိုရင်အာတောလို့သိနော်အာတောနဲ့တဘွားဖြစ်တယ်ဆိုရင်အဲ့ဒီမှာရုပ်ကိုသိရအာတောနဲ့တဘွားဖြစ်တယ်ဆိုတော့ဘာတော့ရုပ်လည်းသိရတယ်ဟိုကျွန့်ကြံတဲ့အကုသိုလ်စိတ်တွေလည်းသိရတယ်ရုပ်လည်းသိရတယ်သောဇံရုပ်လည်းသိရတယ်ကျွန်းကြံတဲ့စေတသိက်လည်းသိရတယ်လောဘနဲ့ရှင်တဲ့စိတ်တွေကတော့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 အကုသိုလ်စိတ်ကတစ်လေးလုံးပညာသမားစေတသိက်က73လုံးတစ်လေးနဲ့73နဲ့ပေါင်းအဲ့ဒါဘယ်ဟာရှင်တော့အကုသိုလ်ရှင်ပါဘုရားအဲအတော်လည်းမရှင်ဘူးလားရှင်ပါဘုရားအကုသိုလ်ကအကုန်ပါတယ်အတော်ကမောဟပါလို့ဒါကတော့ဒီလောက်ပါပဲဟိုအဲ့ဒီဟာကိုယ့်ဟာကိုယ်ကြီးကိုစဉ်းစားနေမတိုးလို့ငါရဲ့သူရဲ့လို့စဉ်းစားရင်ဘာတော့ပြောတယ်ဒီအတိအောင်လုပ်နေတာငါရဲ့သူရဲ့လို့ပြောရင်ပြောရင်ပြန်ရင်ဘာတွေဖြစ်နေရောအာတော်တရားတွေဖြစ်နေတယ်ပြီးတော့အာတော်တရားနဲ့တကွဖြစ်တဲ့ဟာဒီလည်းမပါဘူးလားပါပါပါကျွန်းကြံတဲ့ဟာစေတသိက်ကကျွန်းကြံတဲ့အကုသိုလ်စေတသိက်တွေခက်မတို့လို့အာတဝနဲ့သာတဝခေါ်စမ်းအာတဝနဲ့သာတဝအာတဝကဘယ်ဟာတော့သာတဝနဲ့သာတဝသာတဝသာတဝဆိုဘယ်ဟာတော့သာတဝနဲ့သာတဝ
เออผิดแต่หายกติน่านนี่ถูกป่ะล่ะเออยกติน่านนี่เนาะมาเนาะดกมานี่ก็ไม่ป่าวุเนาะนั่นดกมานี่ก็ปิญญัติถูกป่ะล่ะป้องท้องในเฉยในเล็ดเนี่ยไม่ป้องมุล่ะป้องครับป้องเนาะมาตมุหะปิญญัติป้องเนี่ยบ่าดงตมุหะปิญญัติလက်တည်းခြေရင်မြွေတည်းနှကောင်းရပါပညာတော့သမုဒ္ဒာဟာတန်ဌာနပညာတန်ဌာနပညာကိုပေါင်းရင်ဘာဖြစ်တော့သမုဒ္ဒာပညာအဲဓမ္မပညာကြာတကုံလုံးဖြစ်သွားတယ်တန်ဌာနပညာကြာလက်ခြေရင်နှကောင်းနေဘာတတ်တွေနားတွေပေါ့ညီမလက်လက်ကြီးမကိုက်ဘူးလားကိုက်ပါအဲလက်တွေအဲ့ဒါကျအင်္ဂါတွေအင်္ဂါတွေခြေလက်တွေပေါင်းနေတော့ဘာဖြစ်တော့သမုဟာပညာအဲအဲ့ဒီဟာလဲသမုဟာပညာကြီးခေါ်စမ်းသမုဟာပညာကြီးဆိုပါအောင်သမုဟာပညာကြီးလက်ခဲကြီးလူကြီးပြတာတာဘာကြီးအောင်သမုဟာပညာကြီးလက်ကဘာတော့သမုဟာပညာကြီးနဲ့သမုဟာပညာငယ်ဆိုလိုက်စမ်းသမုဟာပညာကြီးကဲဒီလိုများသင်ဘူးလားသမုဟာပညာငယ်လေနှကောင်းတော့ပါဇတ်တော့လက်ကလေးတော့ခြေချောင်းလေးတော့လက်ကလေးတော့ခြေချောင်းလေးတော့အဲ့ဒါတွေကဘာတွေတော့သမုဟာပညာငယ်အစကဘာတော့သမုဟာပညာငယ်ယောက်ဤဟာယောက်အဲယောက်ကအဲ့လိုပေါင်းသွားဟုတ်ကဲ့လားမပေါင်းမနိုင်လူဖြစ်မှာမလားသမုဟာယောက်သမုဟာယောက်တန်တန်ယောက်တန်တန်ယောက်သင်္ကတိယောက်သင်္ကတိယောက်သင်္ကတယောက်သင်္ကတယောက်အဲအဲ့လိုယုတ်တယ်ယုတ်တယ်ယုတ်တယ်ဒါကသင်ပေးတာပါအဲ့ဒီယုတ်တရားဗာတရားတော့အာရိတ္တာသာတဝကျတော့ရင်သာတဝပြောပါသာတဝတရားဗာတရားတော့သာတဝတရားအာတဝကဘယ်ဟာတော့သာတဝတရားသာတော့ကဘယ်ဟာတော့သာတော့ကဘုရားသာဖြစ်တယ်လို့မှကျွန်းကြံတဲ့ဟာတယ်ဟုတ်ကလားအဲ့ဒါသာတော့ခေါ်တယ်ကျွန်းကြံတဲ့ဟာကြီးယုတ်ကတော့ဒီလိုအတိုင်းတော့ဒီလောဘနဲ့ရှင်နဲ့ယုတ်ပေါ့ပိယယုတ်သာတယုတ်ရတယ်ဟုတ်ကလားညာကဖြစ်တဲ့နေရာမှာဒကမာကြီးတို့အဲ့ဒါမပါဘူးလူတွေယောက်ျားတွေမိန်းမတွေလောဘီတွေပဲပါတယ်ဟုတ်ကလားလက်ကတည်းဆိုဒီလိုယုတ်နေတဲ့ဆိုရင်လက်ကလို့ဖြစ်မလားအဲလက်ကလည်းမပြေဘူးအဲလော့ကီအဲ့ဒါဒါပဲနဲ့ဒီယုတ်ကဟာဒီယုတ်မပါပဲနဲ့လက်ကလို့ပြစ်ကလားအဲ့ဒါကြောင့်လော့ကီယုတ်ကပါတော့လော့ကီပါအဲလော့ကီဘာလို့အဲ့လိုကိုစစ်စစ်ပေါ့ပေါ့ပြောတာပရမတ္ထကိုပရမတ္ထဟာပရမသံဓမ္မနုပသနာအဲ့လိုအကုန်သိမဟုတ်လားဟောဟာကတချို့တဝက်သိတာဓမ္မနုပသနာကဆိုတာအဲ့ဒါဓမ္မခေါ်တယ်သဘောတရားကြီးဒဂမာကြီးတော့အဲ့ဒီလိုဖြစ်အောင်မရောက်လို့ညာကဒေါသတွေကဖြစ်ရဲ့ဟုတ်ကဲ့လားသာတော်မှန်သိဗလားအာတော်မှန်သိဗလားသာတော်ဓမ္မသာတော်ဓမ္မအာတော်ဓမ္မသာတော်ဓမ္မသာတော်သာတော်အာတော်တရားနဲ့တကွာဖြစ်ကုန်တော့အာတော်တရားနဲ့တကွာဖြစ်ကုန်တော့ဓမ္မနိတ္တတနိဇိဝသဘာဝဓမ္မနိတ္တတနိဇိဝသဘာဝတတ္တလေးမဟုတ်ဇီဝလေးမဟုတ်ကုန်တော့သဘောတရားတို့သည်တတ္တလေးမဟုတ်ဇီဝလေးမဟုတ်တန်ဝိဇန်းသည်ရှိကုန်၏တန်ဝိဇန်းသည်ရှိကုန်၏ကဲဘယ်နဲ့နေတော့တတ္တလေးမဟုတ်ဘူးဇီဝလေးမဟုတ်ဘူးလားအာတော့ဖြစ်ကြံဘာဖြစ်ဒါဖြစ်ရမလို့တတ္တဝလည်းဟုတ်ပါလေဇီဝလည်းဟုတ်ပါလေဇီဝကလည်းဇီဝအတ္တသောဇံဇီဝအတ္တတတ္တဝကလည်းတတ္တအတ္တပေါ့အဲ့အတ္တဆိုငါရှိသူတူတော့ရှိရမှာပေါ့အဲ့ဒါမှလက်ထပ်တော့ဘာလို့ဖြစ်တာလောကီခေါ်တယ်ဘာခေါ်လောကီခေါ်ဘာတစ္ဆာတော့သုခတစ္ဆာအဲ့လိုတစ္ဆာတိမှအာတော်တရားကုန်တယ်တစ္ဆာတိရင်အာတော်တရားကုန်တယ်သူအာတော်တရားကုန်မှုအရင်ကြည့်ဘူးလားကြည့်သလားကြည့်ပါတယ်အဲ့ဒါတာတော်ကိုပြောနေတာဒီပင်ဟာတွေပြောနေပြီအာတော်အာတော်
ဘာသာ6ပါးမှာယောစိတကုံတော့ဘာသာ6ပါးမှာယောစိတကုံတော့ဓမ္မဓမ္မနိတ္တတနိစ္စဝသဘာဝနိတ္တတနိစ္စဝသဘာဝတတ္တလီမဟုတ်တတ္တလီမဟုတ်ဒီဝါလီမဟုတ်ကုံတော့သဘောတရားတို့သည်ဒီဝါလီမဟုတ်ကုံတော့သဘောတရားတို့သည်တောင်စန်းတီတောင်စန်းတီပါတယ်တော့အဲရှိတဲ့တရားတွေဟုတ်ကလားဒဂမကြီးတို့ကမရှိတဲ့တရားဟောကအာတော်ကပါလို့ရှိတယ်ဗျာအဲဟောကယောက်ျားမိန်းမတွေကရှိတယ်ဗျာအဲ့လိုရှိတဲ့တရားမရှိတဲ့တရားအဲ့လိုသိလို့ရပါဘောဒါအဘိဓမ္မာလိုက်တဲ့လူကဒီလောက်ကိုတတ်မှာဒီလောက်ကလေးမှမတတ်ရင်ဘယ်နှလုံးဘိဓမ္မာတတ်တယ်ပြောမလို့ဆရာကလည်းအဲ့လိုကိုတတ်မှာတပည့်တတ်တယ်အာတဝါအာတဝါသာတဝါသာတဝါအာတဝါသံပိဋကဓမ္မအာတဝါသံပိဋကဓမ္မအဲ့ဒါရှိသေးတယ်အာတဝါဝိပိဋကဓမ္မအာတဝါဝိပိဋကဓမ္မအဲပထမဏန်းနေဒါဖြစ်ကုန်တာအဲ့ဒါအဲ့လိုကြမှာပထမဏန်းဖြစ်တယ်သိပြီဗလားဤဟာယုတ်ဤဟာယုတ်ဤဟာယုတ်ဖြစ်ကြောင်းဤဟာယုတ်ဖြစ်ကြောင်းဤဟာယုတ်ကြောင်းဤဟာယုတ်ကြောင်းဤဟာယုတ်ကြောင်းရာဤဟာယုတ်ကြောင်းရာအဲ့လိုလည်းသိဖို့ဤဟာယုတ်သိပါလားမာဘုတ်ကလေးပေါ့အာတော့နဲ့တကွာဖြစ်တဲ့ယုတ်ကလေးပေါ့မဇ္ဇဟာတာလေးဟုတ်ကလားတဲငါထုလိုက်ရဒေါတာလေးဖြစ်တဲ့အခါအဲငါဟိုဟာလိုချင်တဲ့အဲလောဘလေးဖြစ်တဲ့အခါစိတ်ကပဲလို့ရုပ်ကပဲလို့ဟုတ်ကဲ့လားအဲ့လိုခရီးဆက်ရတယ်အမှတ်ရလိုက်ပြီးအောင်းမေ့လိုက်ပြီးဘာဖြစ်သရောအာတော့ဖြစ်တယ်ဘ누구ကအောင်းမေ့တော့ငါအောင်းမေ့မဟုတ်လားဘ누구ကတော့ဆိုတော့ယောက်ျားအောင်းနေမိန်းမအောင်းနေဟုတ်ကဲ့လားလုပ်ပြီးမှအမှတ်ရတယ်မကောင်းဘူးကောင်းတယ်ဘယ်လိုပဲဝါအဲ့ဒါဘာတရားတော့အာတောတရားနဲ့သာတော်တရားရဲ့အာတောသံပြုတ်တရားရဲ့၃ခုပေါ့မဟုတ်လားဝိပုတ္တတရားကြတော့အဲ့လိုမဖြစ်သေးမဖြစ်တဲ့အခိုက်တာဝိပုတ္တတရားဆိုတာဘာတော့အဲ့လိုဒီကမာကြီးကငြိမ့်ငြိမ့်နေနိုင်တဲ့အခိုက်တန်ပေါ့အဲ့ဒါဘာအခိုက်တန်တော့အာတောဝိပုတ္တဓမ္မအာတောဝိပုတ္တဓမ္မအာတော့နဲ့ဝိပုတ်ဖြစ်ကုန်တော့အာတော့နဲ့ဝိပုတ်ဖြစ်ကုန်တော့အာတော့နဲ့မရှင်ကုန်တော့အာတော့နဲ့မရှင်ကုန်တော့ဘုရားရဟန္တာတို့ကအဲ့ဒါရှင်းမလားရှင်းပါဘူးအဲလိုခွဲသွားတယ်တော့ဝိပုတ်ကြလည်းပါတရားကပထမဆုံးစိစစိစတယ်ဒကမာကြီးတို့ကမစိစတော့ဟိုဟာတွေပြည့်ဒီဟာတွေပြည့်ပြည့်တာတရားကဤဟာအာတော့သောဆောင်ဤဟာအာတော့အဲဤဟာသာတဝဤဟာသာတဝဤဟာသာအာတဝသံပြုတ်တာဤဟာသာတဝသံပြုတ်တာဤဟာအာတဝဝိပုတ်တာဤဟာသာတဝသံပြုတ်တာနေမျိုးသောဆောင်ဤဟာသာတဝဤဟာသာတဝဤဟာသာတဝသံပြုတ်တာဤဟာသာတဝဝိပုတ်တာအခုလုံးနေလို့ရှိရင်ဤဟာအာတဝဝိပုတ်တာလို့ဆိုကိုညာကဒေါသတွေမဖြစ်လို့ရှိရင်ဘယ်လိုသောမတော့ညာကအတော်တော်ကြီးလို့ပြန်ညာကဒေါသတွေဖြစ်ရင်ဘယ်လိုသောမတော့ညာကအတော်တော်ကြီးလို့ပြန်အဲအာတော်နဲ့တန်တူတာဓမ္မညာကဒေါသတွေမဖြစ်လို့ရှိရင်ဘယ်လိုသောမတော့ညာကအတော်တော်ကြီးလို့ပြန်အဲ့လိုသောမတယ်ဓမ္မကြီးတို့မှာဟန်နေဒါပြင်းနဲ့ရုပ်ဒေနံနေပဲမဟုတ်လားဟုတ်ပါဘူးအာတော်တန်ပြုတ်တာဆိုတာကရုပ်ကြတော့အာတဝနဲ့မရှင်ဘူးတော့ရှင်တဲ့နေရာမှာတန်ပြုတ်တာလို့ဆိုလို့ရုပ်ကိုဟိုအခုပါဇဟာတာတွေဘာလုတာတွေလက်လုတာတွေကိုရုပ်ကိုအာတဝတန်ပြုတ်တာလို့ဆိုလို့မဖြစ်ဘူးဘာဘူးလို့တော့တန်ပြုတ်တာရုပ်နာမဖြစ်တယ်ရုပ်ကိုတန်ပြုတ်ဆိုလို့မဖြစ်ဘူးဝိပယုတ်ထဲတဲ့ရမယ်ဟုတ်ကဲ့လားအဲ့ဒါမှသဘောတရားကကွဲတယ်ရုပ်ကဝိပယုတ်ဝိပယုတ်တာကြီးအဖက်တာဗာတိတာညာတိတာလောက်တာလောက်တာဒီပေါ့ဆိုပါရီနန်းနဲ့ရင်းနေဖက်တယ်ဗာတိလောက်တယ်မဟုတ်ဘူးလားအဲ့ဒါဗာတိကိုခေါ်တော့အာတဝါနေဗာတိလောက်တဲ့တော့အာတဝါနေ
အဲ့လိုမသိဘဲနဲ့ရင်သူကိုယ်လည်းမလုခင်ဘူးလားလုခင်သလားမဖြစ်ပါဘူးဒီလိုတိတိတော့လုခင်အောင်မလားမဖြစ်ပါဘူးအဲ့လိုကြံနေညာနေအဲ့လိုရှိမှာသူကလည်းဖက်တိုင်းကိုယ်ကဖက်ချင်ရင်ကိုယ်လွတ်ပါမလားမလွတ်ပါဘူးအဲ့သူကဖက်ချင်ရင်ဖက်တယ်ကိုယ်ကဘယ်နဲ့မှမရှိမှာဘာခေါ်တော့အာခေါ်တော့ဆုံးအာခေါ်ပြီလားညာနေရအဲ့လိုထုတ်ပါမှာအာတောဝိပုဒ္ဒဘာတော့အာတောဝိပုဒ္ဒအာတောတံပြုဒ္ဒအာတောတံပြုဒ္ဒအာတောအာတောသာတောသာတောအာတောတံပြုဒ္ဒအာတောတံပြုဒ္ဒအာတောဝိပုဒ္ဒအာတောဝိပုဒ္ဒကွဲပါလားအဲ့ဒါပဲနဲ့ဒါပဲနဲ့ဘာနဲ့ဒုက္ခနဲ့တမှုရပဲရတယ်ဘာရတော့ဒုက္ခနဲ့တမှုရလောဘကဘာတစ္ဆာတော့မူတိရတာပါ။ကြံတဲ့ဟာတွေကဘာတစ္ဆာတော့မူတိရတာပါ။အဲ့ဒါပဲရတယ်ဘယ်လိုလောကီလားလောကုတ္တရာလား။မူတိရတာပါဗျာ။အဲ့ဒါဒိဋ္ဌအတိုင်းဖြစ်ကြလား။ဖြစ်ပါဘူးဗျာ။အဲသာစိတ်တစာဘာတော့စိတ်တစာပါဗျာ။အဲကိလေသာမှန်သမျှစိတ်တစာစိတ်တစာမှန်သမျှစိတ်တစာ အဲ့ဒါစိတ်ကြရမဖြစ်ဘူးဆိုရင်လောကီဖြစ်သေးလားအဲ့ဟာကလောကီပါမယ်နားလိုက်တဲ့ရှုပ်လိုက်တဲ့ကိစ္စမီးရဲ့ဘာတွေပေါ့ရုပ်မပါဘဲနဲ့ဖြစ်ကြလားဖြစ်ပါဘူးဗျာစိတ်မပါဘဲနဲ့ရောဖြစ်သလားဖြစ်ပါဘူးအဲ့ဒါဘာရုပ်နဲ့ဘာစိတ်တုံးအဲသာတဝါဓမ္မအဲ့ဒါလောကီဒါလောကီယာဓမ္မဆိုလိုက်စမ်းလောကီယာဓမ္မလောကုတ္တရာဓမ္မလောကုတ္တရာဓမ္မအဲ့ဒါလောကီလောကုတ္တရာဓမ္မကအဲဝိပုဒ္ဒာကြီးကလောကုတ္တရာအဲ့လိုဉာဏ်နဲ့ဉာဏ်ဉာဏ်ကြီးကွဲသွားတယ်မကွဲဘူးလားကွဲသလားကွဲပါတယ်ဘယ်အဲ့ဒါအင်္ဂလိပ်လိုရေးလိုက်ရင်ပထမဆုံးဖြစ်သွားတာပေါ့အင်္ဂလိပ်ဓမ္မတွေတောင်ပထမဆုံးဖြစ်မှာအနိစ္စကောင်ဒုက္ခကောင်ဘာမှန်းမသိညာမှန်းမသိရသောဇန်လေးခုအာသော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 အဲအဲ့လေးခုခွဲဟုတ်ကဲ့လားမှန်ပါအဟိတုကံအဟိတုကံသပစ္စယံသပစ္စယံသာတဝံသာတဝံသင်္ကတံသင်္ကတံအဲသင်္ကတတရားတွေဘာတရားတော့သင်္ကတတရားတွေအကြောင်းစီလို့ဖြစ်တဲ့ဟာလေဘာဖြစ်လို့ဖြစ်တဲ့ဟာရောဘာဖြစ်လို့ဖြစ်တာကဘဒုကဖန်ဆင်းတဲ့တော့အကြောင်းသင်္ကတခေါ်တယ်ဘာခေါ်တော့သင်္ကတသင်္ကတယုံညာကိုသင်္ကတယုံညာကိုဟုတ်ညာမတင်စည်းနိုင်ရဟုတ်ညာမတင်စည်းနိုင်ရဒီမိတာပဲတကိမ့်မာမာဒီမိတာပဲတကိမ့်မာမာငိမ့်ပါမယ်လို့ငိမ့်ပါမယ်လို့အဲလုံးလဲဒီရတော့ချက်ဝါလောက်ပါဟုတ်လားအညာမိတောက်စဖြစ်ဝါကဝါနေတယ်ဝါဆဲဝါရပြီပထမတန်းညာနေဖြစ်ဝါနေဆိုရင်ဆဲဝါရကနေနေဝါလို့တော့ဟုတ်ကဲ့လား28 26ညာကောင်းတော့မသာတော်ဓမ္မသာတော်ဓမ္မအာတော်ဓမ္မသာတော်ဓမ္မအာတော်တမ်းမြူတာဓမ္မသာတော်တမ်းမြူတာဓမ္မသာတော်ဝိမြူတာဓမ္မသာတော်ဝိမြူတာဓမ္မအဲ့ဒါမှလူတွေမှာရှိတဲ့ဟာကိုခေါ်တာဗာတွေတော့လူတွေမှာရှိတဲ့ဟာကိုတတ်တော်တွေလူတွေခွေးတွေဝတ်တွေကျက်တွေငှက်တွေမှာရှိတဲ့ဟာကိုခေါ်နေတာပဲဒါလည်းအဘိဓမ္မာပဲမဟုတ်ဘူးလားအဲ့ဒါတေချာကိုအောင်လို့အာတော်တရားမကုံမြင်ဘူးလားကုံမြင်သလားဒါမှမသိဘယ်တော့ကုံမတော့ကုံမှန်ပါအဲ့ဒါလို့ဟုတ်ကလားမှန်ပါပါကိုကိုကိုကဘာကြီးတော့မှန်ပါပါအာတော်နဲ့ဒါဆိုရုပ်ကဘာတရားတော့မှန်ပါပါအဲရုပ်ကြီးကအဲ့ဒါစိတ်ကပါလာပြီဆိုရုပ်ကြီးကလှုပ်ပြီရုပ်ကြီးလှုပ်တာကိုမြင်ရလားမမြင်ဘူးလားမြင်ပါပါစိတ်လှုပ်တာကိုမြင်ရလားမမြင်ဘူးလားမြင်ပါပါညာနဲ့ရတယ်အဲစိတ်လောက်တာကိုညာနဲ့မမြင်ရဘူးလားမြင်ရသလားမြင်ရပါဗျာအဲအဲ့ဒါမှကိုဘုရားပြမှာပေါ့တို့မလို့ရင်ဘယ်နဲ့လို့ဘုရားကငကမာကြီးတော့ကိုသူတကာတွေအဝါပြုနေခွေးတွေလုံနေတာတော်တဲ့ခုခွေးလာကြီးခွေးလာကြီးရောမွေလာကြီးရောတော်တဲ့မှာမွေတွေဆိုရင်တကာတွေအလုံးလိုက်ကြီးပြတ်သွားတယ်
အလုံးလိုက်ကြီးဖြစ်သွားပြီးတော့တခါတည်းဗဇကြီးနဲ့ကတ်ရတာအပြပြတွေဖြစ်သွားတယ်တတောင်းတော့တော်မွေတယ်အရေးအရေးလိုက်နေတာအလေလိုက်နေတာလူဖြစ်နေရောဖြစ်နေအရေးလိုက်ခြင်းရောဒီတောင်းနေနာသွားရတယ်အတောင်ရှိမှအဲ့ဒါရှင်ကအဲ့လိုအရေးလိုက်လို့ဖြစ်တယ်မွေတယ်အရေးလိုက်နေတာအလေလိုက်နေတာကသွားမလုံနဲ့ကိုက်ရင်သေးတယ်အဲ့တော့မှကိုယ်ရတော့မွေးနေတော့ကိုင်းနာမှာတော့နေကိုင်းမကြီးကကြိုက်လို့အဲ့ဒါအာတော်ဓမ္မာအာတော်ဓမ္မာသာတော်ဓမ္မာသာတော်ဓမ္မာအာတော်တမ်းပြီလားဓမ္မာအာတော်ဝိပုဒ္ဓဓမ္မာအာတော်ဝိပုဒ္ဓဓမ္မာအဲ့ဒါဒီယောဂဓမ္မာတွေဘာတွေအကုန်သိသွားတယ်အဲ့ဓာဒီပဲအဲ့ဓာဒီထဲမှာအဲ့ဓာဒီကလွတ်အောင်ဟုတ်ကဲ့လားအာတောဝိပုဒ္ဓဓမ္မာအာတောဝိပုဒ္ဓဓမ္မာအာတောနဲ့မရှင်းကုန်တော့အာတောနဲ့မရှင်းကုန်တော့ဘာရမယ်ထင်တော့လောကုတ္တရာရတယ်ဘာရမယ်ထင်တော့လောကုတ္တရာသောတာပတ္တိမဂ္ဂစိတ်တံသောဇံသောတာပတ္တိမဂ္ဂစိတ်တံသောဇံသောတာပတ္တိမဂ္ဂစိတ်တံပြီးတော့ကောပြီးတော့ကောပြီးတော့ကောအာမရရကိုရရတယ်တိုးတိုးသွားတာမရတော့ဘူးသောတာပတ္တိမဂ္ဂစိတ်တံသောတာပတ္တိမဂ္ဂစိတ်တံသကရာဂามိမဂ္ဂစိတ်တံသကရာဂามိမဂ္ဂစိတ်တံအနာဂามိမဂ္ဂစိတ်တံအနာဂามိမဂ္ဂစိတ်တံသတ္တမဂ္ဂစိတ်တင်စေတိသာသာမဂ္ဂစိတ်တင်စေတိဣမာနိသတ္တာရိပိဣမာနိသတ္တာရိလောကုတ္တရာကုသလစိတ်တဏိနာမလောကုတ္တရာကုသလစိတ်တဏိနာမသောတာပတိမေကြမှာလောကုတ္တရာဖြစ်သွားတယ်အဲ့ဒီအာတောတရားကလွတ်အဲ့ဒါအာတောဝိဝိပုဒ္ဒဓမ္မပဲအာတောတရားကမလွတ်ဘူးလားလွတ်သလားလွတ်ပါတယ်ဘာစိတ်ခေါ်တော့အာတောဝိပုဒ္ဒလောကုတ္တရာစိတ်ခေါ်တယ်ရှင်းတဲ့တပါးကဘာစိတ်တော့လောကုတ္တရာအဲတော့ပြည့်စေခြင်းအဲ့လိုဖြစ်ကုန်ပြီလို့အဲ့လိုမှသွားလောကုတ္တရာသောတာဆိုတာကမဂ္ဂင်ဖြစ်ပါသောတာဆိုတာဘာတော့မဂ္ဂင်ဖြစ်ပါဘုရားပြောပြောပြမှလည်းသိရဲ့မတော်မောခြင်းဘာမှမလည်းမသိဘူးအဲ့ဒီဟာကသောတာဆိုတာကအာတောကဘယ်လိုလုပ်တော့ဥပုပ်ကရေရောကြလို့သိရအာတောကဘယ်လိုသိရောဥပုပ်ကရေရောကြလို့သောတာကဘယ်လိုသိရောရေကြောင်းပြီးတော့သိသောတာကဘယ်လိုရှိရောညကြောင်းကြီးတော့ရှိတယ်ညရည်လိုဟုတ်ကဲ့လားနေတော့နေနေတဲ့နေရာမှာရှိသွားတယ်ဟောညကြီးနာကကြတဲ့ရည်ညကြီးနာကအမြင့်ကနေညက်ပါသိနာဆိုနေတဲ့နေရာကိုဆင်းတယ်ရည်သွားရည်သွားပါတော့မေးသွားပါတော့မြင့်တဲ့နေရာကိုတော့အထက်ကိုတက်တောင်းနေမို့လားအထက်ကိုလောင်တာဘာတော့ပြီးပါဗျာအောက်ကိုသိတာဘာတော့ပြီးပါဗျာကက်မဆန့်ကျင်ဘူးလားဆန့်ကျင်သလားပြီးပါဗျာငရဲကိုတွားတာဘာတော့အောက်ကိုသိအထက်ကိုတွားတာဘာတော့ပြီးပါဗျာအာအဲ့လိုရှိတယ်လူတွေမှာတော့အဲ့ဒါလိုပဲဒီသဘာဝပြောနေတာသဘာဝဒီမှာဩလူတွေကလည်းငရဲတွေကိုတွားတယ်နာပြူကိုသွားတယ်မိတယ်ရေလိုပါပဲလားဒါကြောင့်မိနဲ့ရေရတခါတည်းအခါမလုပ်ပါဘူးလားတကောမပြရဘူးလားဟာတကောတယ်တော့အဲဗျာတိဟာပါဠိဟာကြီးရတယ်ဘာတယ်တော့ပါဠိဟာကြီးရေမိအတုံးဟုတ်ကလားအဲ့ဒါလေမျက်လုံးနဲ့သာကြည့်တယ်ညာဘာမှလည်းမသိပါဘူးရှင်သာရိပုတ္တရာတို့သမာမောဂရံတို့ကြည့်မှာဩဒီလိုတတ္တဝါကြီးမင်းနဲ့ဒီလိုဟောတတ္တဝါလိုစိတ်ထားရင်ဒီမှာကြီးတို့ဘယ်ရောက်မတော့မင်းနဲ့ဒီလိုပဲငရဲလည်းရောက်မယ်နတ်ပြည်လည်းမရောက်ဘူးလားရောက်ပါပြီအဲ့ဒါငရဲတို့မင်းတို့ရောက်ရင်ဘာတရားတော့အခုတော့တရားပါသာတဝါတွေပါဒီအာတဝါပြောနေပါတယ်ဆိုပါပဲအာတဝဓမ္မသာတဝဓမ္မအာတဝသံယုတ်သာအာတဝဝိပုဒ္ဓအဲ့ဒါဒီပြည့်မြအောင်လို့ဘာမှမတည်သေးလဲအဲ့ဒီဟာတော့တည်အောင်မှဤဟာယုတ်ဤဟာယုတ်လို့ဆိုစမ်းဤဟာယုတ်ဤဟာယုတ်လို့မဆိုလို့ခြင်းဟောဟာတွေတော့ဩနေတယ်
ယောက်ျားတွေမိန်းမတွေသားတွေသမီးတွေပတ်စံတွေဆန်းတွေရွှေတွေငွေတွေຢາດູແລະອົກແຕ່ບໍ່ກ້ອງມາດີກ້ອງມາແນ່ດັ່ງນັ້ນເອີ້ລະບາດີດອງສາທະວະລໍກິຍາກາມາວະຣະອະນາລະມະນະເອີ້ຢູ່ຍົກດີບໍ່ປິດຕົວແດ່ຕົງລົງວ່າແລ້ວບໍ່ຢາກບໍ່ເອີ້ລະດີແລ້ວຕင်းໄປບໍ່ກ້ອງນາບໍ່ດີເດມາອະຫວາດີລະຫວາກະເລີ້ແລ້ວຕົດໆໂຕໂຕກະເລີ້ແລ້ວຕັດແຕ່ຫາດີມືດີဒါကြောင့်တွက်လက်ရဓမ္မကြီးတို့လည်းတနေ့တည်းကသာတော်ဓမ္မအာတော်ဓမ္မလေးတွေသင်သင်ပေးတယ်လို့ရှိရင်ပထမဆုံးကောက်မှာပေါ့ဒီမှာမကြီးကို60ရမှာရှင်းတော့ဘယ်နဲ့လို့တတ်မလို့နိစ္စဒုက္ခဘာမှလည်းမကျက်နိုင်ညာမှလည်းမကျက်နိုင်နဲ့နိစ္စကောင်းဒုက္ခကောင်းသောဆောင်နိစ္စကောင်းဒုက္ခကောင်းခင်အောင်လားနှလုံးသွင်းနေကြဟုတ်ကဲ့လားဟုတ်ပါပါဗျာအာတောဝိပိတဓမ္မကိုပြောနေဘာပြောနေတော့အာတောဝိပိတဓမ္မအာတောနဲ့မရှင်တော့ဘူးဘုရားတရားတွေမှာဘုရားယန္တာတို့မှာအာတောနဲ့ရှင်သလားမရှင်ပါဘူးဗျာမရှင်ဘာတရားတော့ဟုတ်ပါဘူးဗျာအာတောဝိပိတဓမ္မပါလို့ဗျာလောကုတ္တရာတရားရတယ်ဘာတရားရတော့လောကုတ္တရာတရားရဘုရားကပြောလိုက်လို့ရှင်ရတာလဲတိတားရင်ပထမဆုံးဖြစ်တယ်အတောဝိပုဒ္ဓဓမ္မသောဆောင်အတောဝိပုဒ္ဓဓမ္မဓမ္မရောက်ပါတယ်ဟိုပုဂ္ဂိုလ်ရောက်လို့ရှိရင်ဟိုကြီးညိုရာတွေဘာတွေညာတွေနဲ့လောဘီတွေဖြစ်သွားတယ်ဓမ္မရောက်လို့ရှိမှဓမ္မ ानु ပัฒနာဖြစ်မှာပေါ့ဓမ္မမလို့ဘယ်နဲ့ဘယ်နဲ့ဓမ္မ ानु ပัฒနာဖြစ်မလို့ဟိုဟာပြောဟိုဟာကြံဒီဟာကြံညာဓမ္မဖြစ်သေးလားဖြစ်ပါဘူးခင်ဗျာအဲဓမ္မ ानु ပဓမ္မနုဓမ္မပฏิပတ်တိသောဇံဓမ္မနုဓမ္မပฏิပတ်တိဓမ္မကိုအရှင်လျောက်ပြီးဓမ္မကိုပဲသိရတယ်ဓမ္မနဲ့ကျင့်ရတယ်ဘာတယ်တော့ဓမ္မနဲ့ကျင့်ရတယ်ဓမ္မနုဓမ္မပฏิပတ်တိဓမ္မနုဓမ္မပฏิပတ်တိဓမ္မကိုအာရုံပြုပြီးတော့ဓမ္မကိုအာရုံပြုပြီးတော့ဓမ္မနုပฏิပတ်တိဓမ္မနုပฏิပတ်တိဓမ္မကိုလိုက်ပြီးတော့ကျင့်ရတယ်ဓမ္မကိုလိုက်ပြီးကျင့်ရတယ်အဲ့မှာဓမ္မနုဓမ္မပฏิပတ်တိဓမ္မနုဓမ္မပฏิပတ်တိအဲဓမ္မနုဓမ္မပฏิပတ်တိလောကုတ္တရာတရားလျော်တော့လောကုတ္တရာတရားလျော်တော့ဉာဏ်ဝင်ပฏิပတ်ဖြင့်ဉာဏ်ဝင်ပฏิပတ်ဖြင့်အဲ့လိုခေါ်ဗုဒ္ဓမြတ်စွာဘုရားကိုသူရဲ့မိဥရောပါအရှင်ဘုရားအဲ့ဒါသခင်ကြီးတို့ရဲ့အခြေခံခေါ်တယ်သခင်ကြီးအခြေခံခေါ်တယ်ဗုဒ္ဓမြတ်စွာဘုရားကိုအဲ့ဒါကုလေမီကုတော်ပါဘုရားကအဲ့ဒါကစတယ်ဘာမှမတည်ညာနေဘူးအာတောဝိပုဒ္ဓဓမ္မအာတောဝိပုဒ္ဓဓမ္မအာတောနဲ့မရှင်ကုန်တော့အာတောနဲ့မရှင်ကုန်တော့အာတောမရှင်ကုန်ဆိုအာတောမရှိတော့ဘူးအာတောကမာကြီးတို့မှတကယ်မရှိတော့တာသွားပြီးတော့ဘာမှညာမှမတည်ပဲမနေနဲ့အာတော့အတိမိမို့လားဒီကအနာတော့ပြောနေတယ်အနာတော့ဆိုတာလောကုတ္တရာလောကုတ္တရာဆိုတာတမာဒိဋ္ဌိတမာတိကပ္ပမရဘူးလားရပါတယ်ခေါ်စမ်ဖြစ်ပါဆိုပါအနာဒိဋ္ဌိတမာတိကပ္ပတမာဝတ္တတမာပါဒနေတမာပါဒီဝတမာဝေယနာတမာဒိဋ္ဌိတမာတမာဒီဟောဟာက၉ပါးနော်လားတပင်းစာပဏိတံရူပံအဟိတုကံတပစ္ဆယံသာသဝင်သင်္ခတံလောကိယံကမ္မဇံအနာရမဏံအပ္ပဇ္ဇပါဆိုတာဘယ်နှပါတော့ဟုတ်ပါပါဘုရားအဲ့ဒါလေးရေးထားမှာပေါ့မေးတယောက်တယောက်ယောဂီချင်းမေးပေါ့အဲ့ဒါဘယ်ဟာတော့ဟဲ့လို့မေးရင်သိတာပဲရေးထားလိုက်တော့မှတ်ထားတော့ကို့မှာတော်တော်ဟန်နေတဆိုင်နေနဲ့တပွဲနဲ့ပထမတန်းဖြစ်နေတယ်သောတာဆိုပါတော့ရည်ရည်ရှိတယ်လို့ပြီးတာကသောတာသောတော်ဝိယာတိသောတော်သောဇံသောတော်ဝိယာတိသောတော်သောတော်ဝိယာမြည်ရည်လင်ခဲ့တော့သောတော်ဝိယာမြည်ရည်လင်ခဲ့တော့သောတော်သောတော်မြည်ရည်လင်ခဲ့တော့မြည်ရည်လင်ခဲ့တော့အဲ့ဒါအညက်ပေးတာဝိဇုအညက်ခေါ်ပါဘာခေါ်ဝိဇုအညက်သောတော်ဝိယာသောတော်ဝိယာ
နပိလက်စံခဲတော့ဒီလို့ဆိုရတယ်တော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 ်ကြီးကြီးရင်ခဲတော့ကြီးကြီးရင်ခဲတော့အဲ့ဒါသူလည်းသိချင်းတာတမာဒိဋ္ဌိတမာတိကပ္ပမှာစိတ်ကအဲ့လိုပဲဘုရားရဟန္တာတော့လောကုတ္တရာစိတ်ရဲ့အဲ့ဒီဟာကိုအာပန္နောသောဇံအာပန္နောသောတတအာပန္နောသောတတအာပန္နောသောတပန္နောသောတပန္နောသောတတမြည်ရင်ခဲ့တော့သောတတမြည်ရင်ခဲ့တော့မြည်ရင်ရင်ခဲ့တော့စိစိတတော့မကင်တော့မြည်ရင်ရင်ခဲ့တော့စိစိတတော့မကင်တော့အာပတ္တိအာပတ္တိရှေးဥစွာရောက်သည်ဒီရှေးဥစွာရောက်သည်အဲ့ဒါမှသူရှေးဥစွာလေးပဲတမရောက်တာရှိသေးတယ်သောတာပတ္တိသောတာပတ္တိမြည်လင်ကဲ့သို့စိစိတတော်မြည်လင်ကဲ့သို့စိစိတတော်မကင်ရှင်ပါတော်မကင်ရှင်ပါတော်ပြုစွာကြရောက်ခြင်းပြုစွာကြရောက်ခြင်းအဲ့ဒါကိုသောတာပတ္တိမခေါ်လေတမာဒိဋ္ဌိတည်လိုက်လို့ချင်းသောတာပန်ဖြစ်သွားပြီတမာဒိဋ္ဌိဒီမှာလူတွေမပါတော့ဘူးယောက်ျားအာတော်ရတယ်မပါတော့ဘူးတာတော်ရတယ်မပါဘူးဒါကြောင့်သောတာတမာဒိဋ္ဌိတမာဒိဋ္ဌိလို့ချိုးပေးဟဲ့လို့ငါပြောတာဆိုရလားအဲဆိုပေတမာဒိဋ္ဌိဆိုတာမြည်ရင်လင်ကဲ့သို့သိရှင်းသွားတယ်တော့တာဒါလည်းတမာဒိဋ္ဌိတမာဒိဋ္ဌိတမာဒိဋ္ဌိဆိုတာဘာတော့အာတောတရားရဲ့ဝိပုဒ္ဓအာတောဝိပုဒ္ဓသောဇံအာတောဝိပုဒ္ဓကဲတမာဒိဋ္ဌိအာတောဝိပုဒ္ဓဆိုတာအာတောကုံုံမရှိတော့လေဘာကုံဘာရှိတော့လဲအာတောကုံအဲ့ဒီတမာဒိဋ္ဌိနဲ့သာသွားသမထင်ကပ္ပသမဝါစာမဟုတ်လားမချဲနဲ့မဟုတ်လားသမဝါစာဖြစ်တော့ဆဲရလို့သေးလားမဟုတ်ပါဘူးခင်ဗျာသမာဓိတ္တိပဲနေဖြစ်နေပါဆဲရလို့သေးလားမဟုတ်ပါဘူးခင်ဗျာပြီးတော့ຢາກဖြစ်ပြလဲလို့သေးလားမဟုတ်ပါဘူးခင်ဗျာအာတောဖြစ်ပြလဲလို့သေးလားမဟုတ်ပါဘူးခင်ဗျာလက်ထက်ဆရာကလို့သေးလားမဟုတ်ပါဘူးခင်ဗျာအကုန်ပထမဆုံးဖြစ်ဘူးလားဖြစ်သလားမဟုတ်ပါဘူးခင်ဗျာအဲ့ဒါဘာလို့ဖြစ်တော့အာတောဝိပုဒ္ဓဘာတယ်တော့အာတောဝိပုဒ္ဓအဲအာရောဝိပုဒ္ဓတာမှဆိုရတယ်ဒီသောတပတ္တိမကစိတံသောဇံသောတပတ္တိမကစိတံသောတပတ္တိမကစိတံသောဘပုဇ္ဇကဣမာနိတတရိတိလောအာညာဖြစ်တော်ဒကမာကြီးတို့ကပထမထိုးနိုင်ကြောနိုင်တယ်ဒီဟာလေးကြတော့မဆိုညာဖြစ်သဟဲ့ဆိုစမ်းမှာတမနယ်လုံးဖြစ်အဇကတတော်နာသောဇံသမတော်သောဘာတိမကစိတ်တံသောဘာတိမကစိတ်တံသာသနာ့ဘာတိမကစိတ်တံသာသနာ့ဘာတိမကစိတ်တံသာသနာ့ဘာတိမကစိတ်တံဣမံသတ္တာတိသောမတော်မတော်တို့လို့မဲ့ဘူးကောင်းနဲ့ပြီးတော့ကြမရတော့အဲ့ဒါမတော်တို့ခေါ်ဖို့ကောင်းနဲ့ဟိုလိုလူတွေတိုးတာမဟုတ်ဘူးအတန်တွေတိုးသွားမရဘူးအဲ့ဒါအိမ်မှာထမင်းချက်တာတွေညားနေလို့အဲ့ဒီကနဲနေတော့မရတော့ဒါကိုအရေးဘလို့အရေးတော့အတော်တရားကုံကိုပြောနေတာအာတော်ဝိပုဇ္ဇဓမ္မာအာတော်ဝိပုဇ္ဇဓမ္မာအာတော်နဲ့မရှင်ကုန်တော့အာတော်နဲ့မရှင်ကုန်တော့ဓမ္မာနိတတနိစ္စဝသဘာဝဓမ္မာနိတတနိစ္စဝသဘာဝအာတော်နဲ့ရှင်ဖို့နေရာတွေအဲ့ဒီသောတာပတိမဲ့ရောက်လို့ရှင်အာတော်နဲ့နဲ့ကုန်သွားပြီတဂါရမိနာဂမိဆိုပထမဆုံးကုန်သွားတော့မှအဲ့ဒါကိုပြောတယ်သောတာပတိမဲ့ဆိုတာကမဲ့ရင်ဒီမှာလို့အစာလုံးရောက်တယ်တကယ်တော့မတူမတူကြရပြီတောတာပတိမကောခါတဲ့လေက20လောက်ပြက်ပြီဆိုရင်ရောက်တော့မှရှိရှိပဲရှိတာမဟုတ်လားဟာလေးတွေပဲရှိတဲ့ဒီကကြီးဆိုရင်ဟောပထမဆုံးဖြစ်သွားပြီအဲတမာတိတိတမာတိကမဆိုဘာတရားတော့ဒကမာကြီးကတော့မကင်တရားပဲကြောက်မှာပေါ့အာတဝဝိပုဒ္ဓတိမာဟိတရားသောသံအာတဝဝိပုဒ္ဓတိမာဟိတရားအာတဝဝိပုအာတဝနဲ့မရှင်တဲ့တရားအာတဝဝိပုရှင်တဲ့တရားတက္ကမကြီးတော့အာတဝနဲ့ရှင်ကျင်သလားမရှင်ကျင်ဘူးလားမရှင်ကျင်ပါဘူးခင်ဗျာမရှင်ကျင်လို့ရှိသအဲ့ဒီတမာဒိဋ္ဌိကိုလို့တော့တမာဒိဋ္ဌိနဲ့သောပဲဒါကထောင်ရတဲ့တိလဟုတ်လားတမာဝါစာသောဇံတမာဝါစာကိုကမပြောဘူးသူကပြောမှာတော့ကိုကထောင်ထားကိုမှတမာဝါစာရေးစကားနဲ့ပြောဟုတ်လားဟုတ်ပါဘူးခင်ဗျာဟမ်ไรสมิงก็มุล่ามังกันเนี่ยสึกาฤาเปียว
รุสติเนาะล่ะเออโมันเนี่ยสกาฤติย่อยังมาท่องแน่ดอดําเป็ดแน่เนาะล่ะครับเจริญมันบ่โยโยตาล่ะย่อเอากะล่ะโสดาปัตติเมฆสิทธิ์จังโสดาปัตติเมฆสิทธิ์จังนะครับมีเมฆสิทธิ์จังนะครับมีเมฆสิทธิ์จังเจติเจติอิมานนะโลกุตระกุตระมาโตฤทธิ์ขึ้นตัวไปนะโสดาปัตติเมฆสิทธิ์จังนะครับมีเมฆสิทธิ์จังအဲ့ဒီအဲယောအတိဘယ်ဒါကဟောကစာရတာအတိဘယ်ကမရသေးဘူးအတိဘယ်ကအဲသောတာပတ္တိဆိုတာကသမာဓိဋ္ဌိကိုခေါ်တယ်အဲသမာဓိဋ္ဌိဆိုတဲ့မက္ခဆိုတော့ကိလေသာတွေကိုတတ်လိုက်တယ်ဘယ်လိုတတ်လိုက်တော့ဆိုတော့ဒိဋ္ဌိတွေပေါ့မဟုတ်ဘူးလားလောဘတွေမဟုတ်ဘူးလားဒေါသတွေပေါ့လေအကုသိုလ်တွေပေါ့ဒိဋ္ဌိဒိဋ္ဌိကဒိဋ္ဌိကိုအရင်တတ်တယ်ဒိဋ္ဌိဆိုငါသူဒိဋ္ဌိဆိုဘာတော့ငါသူပါဘာအဲ့ဒါမိစ္ဆာဒိဋ္ဌိခေါ်တယ်မိစ္ဆာဒိဋ္ဌိကိုသက္ကာယဒိဋ္ဌိပေါ့မိစ္ဆာဒိဋ္ဌိကငါသူသက္ကာယဒိဋ္ဌိ62ပါးတောင်ရှိတယ်အာလုံးပေါင်းဟုတ်လားဒီလောကလုံးပြောမယ်ဆိုရင်62ပါးရှိတယ်ဓမ္မဒိဋ္ဌိဆိုအဲ့ဒီငါသူမပါတော့သမာဓိဋ္ဌိသာဖြစ်လေပါသမာဓိဋ္ဌိသာဖြစ်လေပါငါသူမပါတော့စိတ်ပေတိငါသူမပါတော့စိတ်ပေတိအဲသောတာပတ္တိမသိဖြစ်ပြီးတော့ငါသူမပါတော့ဘူးသူဆိုင်ပြီးမှအိမ်မှာနေမှာပြီးမှမအိမ်ရှိတယ်ဘာရှိတယ်ညာရှိတယ်ဘာလို့ငါသူတွေမပါတော့ဘူးဒါလည်းငင်းငင်းလေးပဲနေတော့တယ်အင်္ဂလန်မှာဘာရှိတယ်ညာရှိတယ်ဘာမှမရှိတော့ဘူးဘာသူရှိတယ်ဘယ်ဝါရှိတယ်ဘာမှမရှိတော့ဘူးကြည့်ရင်ပါပြမှာတော့သာသနာအာတော်တရားသာတော်တရားသာနဲ့ပြောရင်မကြည့်ရင်ပါတရားတော့အနာတော်ကြည့်ရင်ပါတရားတော့မကြည့်ရင်ပါတရားတော့အင်္ဂလန်ကတည်ရင်ဘယ်ရန်လာရောက်မလို့မြန်မာပြည်မဲ့ဖဲစီသိသိကမြန်မာတွေနမတွေအင်္ဂလန်ကတည်ရင်ဘယ်ရောက်မှာတော့မြန်မာပြည်ကသေရင်တော့ဘယ်ရောက်မှာတော့အမေရိကန်ရောက်မှာပဲဟုတ်ကလားအဲ့ဒါဘာကြီးရောက်ရင်ဘာတရားတော့မရောက်ရင်ဘာတရားတော့အဲ့လိုကိုတေချာကိုသိမှာမသိဘဲနဲ့ပဲဘာတွေလုပ်ညာတွေလုပ်နဲ့မသိဘဲနဲ့ပြည်ကြံမဆောင်နဲ့အဲ့လိုဟာမှပထမဆုံးဖြစ်တယ်လို့ဆိုဝယ်အဲ့ဒါမက်ကဘာတော့ခေါ်တော့အဲ့ဒီဟာမျိုးကိလေသာမက္ခရှင်အဲ့လိုမျိုးမရှိတော့ဘူးသောတာပတ္တိမက္ခသောတာပတ္တိမက္ခအဲ့ဒါကမဲ့ကိလေသာမရှိတာကိုသောတာပတ္တိမက္ခခေါ်တယ်အဲ့ဒီစိတ်ဘောမှသောတာပတ္တိမက္ခစိတ်လို့ခေါ်တယ်မက္ခရှင်ပါရှိလို့မဟုတ်ဘူးလားမှန်ပါဗျာဒါပေမဲ့အတူတော့ဒိဋ္ဌိတစ်ခုလေးပဲနိုင်နေတယ်ဟုတ်ကလားမှန်ပါဗျာဒိဋ္ဌိနဲ့ဝိသိကိစ္စလေးဒီဆရာပြောတဲ့တရားကိုယုံပြီမယုံဘူးမယုံလားယုံသလားယုံပါဘူးဗျာအဲမယုံလို့ရှင်ကဝိသိကိစ္စရှိတယ်ယုံလို့ရှင်မရှိတော့ဘူးပထမတန်းဖြစ်သွားပြီကျိမ့်ပြီလားယုံပါဘူးဗျာအဲ့ဒါကိုသောတာပတ္တိမေဃစိတ်တံသောဇံသောတာပတ္တိမေဃစိတ်တံအဲ့ဒါကိုခေါ်တယ်အဲ့ဒါလည်းအဓိပ္ပာယ်တရားလည်းသောတာဆိုတာကရေရင်ကတော့ရှိတာအဲ့ဒါပါဏဆိုတာအပါဏဆိုတာကကျုပ်စွာရောက်တာအပ္ပနာသောဘာတော်ဉာဏ်ပါဘာသောတာပန္နသောတာပန္နမေဃမေဃစိတ်တာစိတ်တာအဲမေဃဆိုတာကသူတွေငါတွေရှိတော့မရှိတော့ဘူးမေဃသောဘာတော်သူတွေငါတွေရှိတော့ဟိုတက္ကရာကမင်းမေဃကြတော့မှာဟိုမာရကနဲတာမရှိနဲတာပဲဖြစ်တော့တယ်ညားတာမရှိတော့ဘူးဟုတ်ကလားမှန်ပါဗျာအနာဂမ်မိမကကြတော့ကိုကာမရာဂမရှိတော့ဘူးမဟုတ်လားမှန်ပါဗျာအတ္တမကကြတော့မောဟကိုမရှိတော့ဘူးအဲ့လိုမရှိတော့ဘူးနေနဲ့သွားမှာဟုတ်ကလားမှန်ပါဗျာအဲ့တော့ပထမတန်းမဖြစ်ဘူးလားဖြစ်သလားဖြစ်ပါဗျာဘာတရားတော့အနာတော်ဘာတရားတော့ဆိုသာတော်ဘာတရားတော့
ပြီးတော့တာတာအာတောအတံပြုတ်တာသောဇံအာတောဝိပြုတ်တာအာတောဝိပြုတ်တာအာတောဝိပြုတ်တာတာတဝတာတဝနာတဝနာတဝအာတောအတံပြုတ်တာအာတောဝိပြုတ်တာအာတောဝိပြုတ်တာအာတောဝိပြုတ်တာအဲ့ဒီ၄ပါးကိုကြွယ်အောင်ခွဲဟုတ်ကဲ့လားဟုတ်ပါဘူးကဲတော့ကြောင်းကြောသာဓုသာဓုသာဓု